ါရှင်ဒီနေ့ပြန်ကြားရင်းနေပြုစုဆိုင်ရေးဦးစီးဌာနရန်ကုန်မြောက်ပိုင်းခရိုင်ခင်းစိန်ကွန်မြူနတီစင်တာမှာကလေးစစ်သားပပျောက်ရေးတည်ညာပေးတော့ဆိုလေးကိုဆောင်ရွက်သွားမှာပဲဖြစ်ပါတယ်ဒီတော့ရှိုးမှာတော့ကျမတို့မြန်မာနိုင်ငံစာရေးဆရာအစဉ်အင်းစင်ရဲ့ဒုတိယအတွင်းရေးမှူးဆရာဦးဝင်းတွင်ဝင်းတွင်ပတိကိုကျမတို့ဖိတ်ခေါ်ပြီးတော့ဆွေးနွေးသွားမှာပဲဖြစ်ပါတယ်ရှင်မင်္ဂလာပါဆရာဟုတ်ကဲ့ပါဆရာကျမတို့ဒီပေါ့နော်အခုကလေးအရွယ်မြောက်သေးတဲ့ကလေးတငယ်တွေပေါ့နော်စစ်မှုထမ်းခြင်းမှာကာဝယ်တဲ့ကိစ္စလေးတွေပေါ့နော်ဒါစစ်မှုထမ်းစစ်မှုထမ်းနိုင်ဖို့အတွက်ပေါ့နော်ဒီပပျောက်ရေးအတွက်ကိုဒါအသိပညာပေးဆွေးနွေးမှာဖြစ်တဲ့အခါကျတော့ဆရာလေကျမတို့ကလေးတငယ်လို့ခေါ်တဲ့အခါမှာပေါ့နော်စစ်မှုပထမ်းနိုင်တဲ့ကလေးရဲ့အရွယ်ပေါ့နော်အရွယ်စာအနည်းငယ်လို့ပြောဆရာပြောပြပေးပါဦးရှင်အဲ့မှာဥစားတဲ့ဆရာလေကလေးတူငယ်လို့ပြောလိုက်တဲ့အနေအထားရနိုင်ငံတကာမှာတော့သူတို့ဘယ်လိုတတ်မှတ်တယ်ဆိုတာတော့နိုင်ငံပေါ်မူတည်ပြီးတော့တတ်မှတ်တယ်လို့သိရပါတယ်။အဲဒါများသောအဖြစ်နိုင်ငံတကာရောပြည်တွင်းမှာရောဆိုလို့ရှိရင်တော့ကျွန်တော်မြန်မာနိုင်ငံမှာ18နှစ်အောက်ကိုကလေးသူငယ်တို့တတ်မှတ်ပါလို့ဆိုတာ။ဟုတ်ကဲ့ပါဆရာ။ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဟိုပါပေါ့နော်စစ်မှုထမ်းတဲ့ဆိုလို့ရှိရင်တော့18နှစ်ပြည့်ပြီဆိုတော့စစ်မှုထမ်းလို့ရတယ်ပေါ့။18နှစ်အောက်ဆိုရင်တော့ဒါစမှုမထမ်းရဘူးဒါကိုကံပွေးနိုင်ဖို့ရတာကျွန်တော်တို့လည်းဒါသိပညာပေးဆွေးနွေးတာပဲပေါ့နော်ဆရာဟုတ်ကဲ့ပါဆရာအဲ့တော့ကျမတို့ပေါ့နော်ဒီလိုမျိုးအသက်အရွယ်ညောင်းသေးရပေါ့နော်ဒါဆက်ရှင်နဲ့မပြည့်သေးတဲ့ကလေးတငယ်တွေကိုဟိုစမှုထမ်းရဲ့ဒါနဲ့ပတ်သက်ပြီးတော့ပေါ့နော်ဒါဒီစမှုမထမ်းဖို့အတွက်နဲ့ပတ်သက်ပြီးတော့ပေါ့နော်ဆရာသတ်မှတ်ချက်လေးတွေဘယ်လိုရှိလဲအဲ့ဒါလေးကိုဆွေးနွေးပြပါဆရာဒီအရွယ်မရောက်သေးတဲ့ကလေးသူငယ်တွေကိုစစ်မှုမထမ်းဖို့အတွက်လည်းဒီမှာကိုဥစားပေါ်တတ်မှတ်ထားတာကတော့ကျွန်တော်တို့ဒီကလေးသူငယ်တွေကိုစစ်မှုထမ်းစေရင်ထမ်းဆောင်ရရတဲ့အတ္တမစေခိုင်းရေးဖြစ်တယ်လို့မတိပင်ဘူးလို့ပြောထားပါတယ်ဆရာ။ဟုတ်ကဲ့။အဲ့ဒီသဘောဆန္ဒနဲ့အညီအတယောက်ပဲ18နှစ်မပြည့်သေးတဲ့ကလေးသူငယ်ကိုမိဘကသဘောတူသည်ဖြစ်စီသဘောမတူသည်ဖြစ်စီဒီအချက်အလက်နဲ့လည်းဟုတ်ဆက်ပေါ်တတ်မှတ်ထားမယ်ပြောထားပါတယ်ဟုတ်ကဲ့ပါဆရာဒါဆိုလို့ရှိရင်တော့ဟိုမှာပေါ့ဒီအသက်မပြည့်သေးတဲ့ကလေးတွေဆိုလို့ရှိရင်တော့ဒါဟိုပေါ့ကလေးတငယ်ဖြစ်တဲ့အတွက်ကြောင့်မလို့ဒါစိတ်မှုမထမ်းတာပေါ့ဟုတ်ကဲ့ပါစိတ်မှုမထမ်းဖို့ဒါတတ်မှတ်တာတတ်မှတ်တာဟုတ်ကဲ့ဒါလည်းသူဥပဒေဟိုစိတ်မှုနဲ့ဥပဒေမှာလည်းဒါပါပြီးပါပြီနော်ပါဠိလာဖြစ်တဲ့အတွက်ကြောင့်မလို့မိဘကသဘောတူစီဖြစ်တဲ့သဘောတူနေဖြစ်စေဒီအသက်ရွယ်ဆိုတော့ကျွန်တော်ကအာစင်မမထမ်းခိုင်းဘူးဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါ Now တော့ချက်အနေနဲ့ပေါ့နော်ဆရာရေမြောက်သေးတဲ့ကလေးတငယ်ပေါ့နော်ဒီစင်မှုတန်းဂျင်မဘလူမျိုးကျမတို့ကာဝယ်ပလဲဆိုတာလေးကိုလည်းဆွေးနွေးပြပါဆရာအဲ့တော့ခုနကအပီပီဆန်ရကလေးသူငယ်များအခွင့်အရေးသဘောတူစာချုပ်အပိုက်38မှာတော့သူကပြောထားတာအခုခေတ်ရဲ့ကလေးသူငယ်တွေကိုလက်နဲ့ကန်ဆောင်ဝင်လက်နဲ့ကန်ဆောင်တဲ့အခွင့်အစည်းဒီမှာလည်းဝင်ရောက်ပါဝင်တိုက်ခိုက်စေခြင်းများလို့ကာဝယ်ပိုင်ဝင်ရှိပါတယ်ဆရာ။အဲ့မှာခုနကလေးသူငယ်များကိုစစ်မှုထမ်းမှုကြိုတင်ကာဝယ်ရန်အတွက်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီနိုင်ငံတော်ကနေပြီးတော့စုဆောင်ရေးတွေလုပ်ထားတယ်။စစ်ကားစစ်တော်မျိုးတွေလုပ်ထားတယ်။အဲ့ဒီနေရာတွေမှာလည်းခုနကပြောတဲ့လိုဒီသူတို့ရဲ့အသက်သတ်မှတ်ချက်နဲ့ပတ်သက်တဲ့အထောက်အထားအနေနဲ့ရောအမှတ်ပုံတင်တပေါင်းစီရင်မွေးစီရင်အဲ့ဒါတွေကိုလည်းအတိအကျကောက်ယူပြီးတော့မှစစ်တမ်းထုတ်ပြီးယူအောင်မယ်လို့ပြောထားပါတယ်။နောက်တစ်ခုကတော့ခုနကဒီအရွယ်မြောက်သေးတဲ့လူတွေကိုခုနကစစ်သားဆူဆောင်းတဲ့နေရာမှာမဆူဆောင်းနိုင်အောင်ခုနကအချက်အလက်တွေကိုဆက်ရွက်ဆက်ရလာတဲ့တစ်ချိန်ကြီးဖြစ်စေမလာခင်ဆိုရင်လည်းဒီမှာဒီဒီရုံနှန်းရဲ့ရှေ့မှာထင်ရှားတဲ့ဆိုင်ဘုတ်တွေကတ်ထားလို့အမီပြီးဟိုအတဲ့ရမပြည့်တာကိုကိုင်းလာလို့ဆက်မပြည့်တာကိုအဲ့ဒါလေးတွေလောက်ထားလို့ဒီတက်ကတ်ချက်တွေရှိပါလိမ့်ရှင်။နောက်တစ်ခုကြတော့သူကပြောလဲဆိုတော့တခါတည်းမှာမိဘတွေကကလေးသူတွေပျောက်ဆုံးသွားတယ်။ပျောက်ဆုံးသွားလို့ဒီမှာရှိတယ်လားဆိုပြီးဒါရောက်စုံလန်းလို့ရှိရင်လည်းအရေးကြီးနေဖြေကြားပေးရမယ်ပြန်လည်းဖြေကြားပေးရမယ်ဆိုတာကိုပြောပါလိမ့်ရှင်။အဲ့နောက်တစ်ခုအဲ့လိုမျိုးပေါ့အနေအမြန်ဆောင်ရွက်ခြင်းအပြင်မှာအကဲအညများကလေးသူငယ်ကဒီမှာရှိနေတယ်ရှိနေလို့ရှိရင်လည်းသူကဆက်ရှင်နဲ့မပြေသေးဘူးဆိုတဲ့အကြောင်းတသက်အထောက်အထားတစ်ခု
အခိုင်အမာနဲ့လာရောက်ပြီးတော့မိဘတော်တော်ကောင်းအဖေတို့တော်တော်ကောင်းကလာရောက်ဆွေးနွေးတဲ့အခါကြောက်လို့ရှိနေတယ်။သက်ဆိုင်ရာအရာရှိလူကြီးလူမျာနေနဲ့တွေ့ဆုံပြီးတော့မှဒီကိစ္စမျိုးကိုဖြေရှင်းပေးဖို့ကာဝယ်ပေးဖို့အချက်အလက်တွေတောက်ထားပါလေဆရာ။ဟုတ်ကဲ့ပါဆရာ။ဒီတော့ဘောနော်ဒီကလေးစက်ကပပြလို့နေပတ်သက်ပြီးတော့ဒါဆွေးနွေးတဲ့အခါမှာပေါ့နော်။အဲ့တော့ကျမတို့ဒါကလေးစက်ကလည်းဒါခုနဆရာပြောတဲ့အချက်လက်တွေနဲ့အညီပေါ့နော်။လူမျိုးတွေဆွေးနွေးဆောင်ရွက်ရမယ်။နောက်ပြီးတော့ဒီအသက်အရွယ်ပြည့်နေတဲ့ကလေးတွေမှာတကယ်ပဲပေါ့နော်။စက်သားဆောင်ရွက်နေမှာရောက်ရှိတဲ့ဆွေးနွေးရှင်တွေဒါညီညာသတင်းပို့ရမယ်နော်။ဒါဒါတွေကိုလည်းဥပဒေနဲ့အညီဆောင်ရွက်ရမယ်ဆိုတာကိုဒါကတော့စက်မှတ်ပြီးသားဥပဒေမှာရှိပြီးသားပေါ့နော်။အဲ့တော့ဒီကလေးငယ်ပေါ့နော်။ကလေးငယ်တွေရဲ့ခွင့်ရေးဆိုင်ရာပေါ့နော်။ခွင့်ရေးတွေနဲ့ပတ်သက်ပြီးတော့ပေါ့နော်။ဒီတိတိထိုက်တဲ့အချက်ရှိနေတယ်ဆိုတော့ကလေးသူငယ်အခွင့်အရေးသဘောတူစာချုပ်အချို့မှာလည်းဒီအရက်ပတ်သက်ပြီးတော့သဘောတူရဲ့အချက်အလက်တွေကိုထုတ်ပြန်လာတာတွေ့ရတယ်ဆရာ။ဟုတ်ကဲ့။အပြည့်ပြည့်ဆိုင်ရာကလေးသူငယ်များအခွင့်အရေးသဘောတူစာချုပ်အပိုက်ဆက်တင်မှာဆိုလို့ရှိရင်ကမြေသိဒေတာမြေသိအရွယ်ဟုတ်ကဲ့။မြေသိနေရာနော်မြေသိနိုင်ငံဆိုပြီးတော့သတ်မှတ်ထားတာရှိတယ်။အဲ့ဒီတော့သူ့ကိုနေတဲ့စိတ်ကမှနိုင်ငံကျော်ပြီးတော့ဒီကလေးသူငယ်တွေလည်းခေါ်ယူသွားခြင်းမြို့နယ်ကျော်ပြီးတော့ခေါ်ယူသွားခြင်းမျိုးမလုပ်နိုင်အောင်သူတို့ရဲ့ကလေးသူငယ်အဖွဲ့အစည်းတွေနဲ့တာဆီထားတာမျိုးရှိပါတယ်။နောက်တစ်ခုကတော့ပိုက်ဆက်ချောင်းအပိုက်ဆက်ချောင်းအရာဆိုလို့ရှိရင်သူကကလေးသူငယ်တိုင်းမှာသူတို့ရဲ့ကိုယ်ပိုင်အခွင့်အရေးဆိုတာရှိတယ်လို့ဆိုတာ။အဲ့ဒီအတွက်ကိုယ်ပိုင်အခွင့်အရေးရှိနေတဲ့အတွက်သူတို့ကိုခုနကပြောသူတို့လုပ်ပိုင်ခွင့်မရှိပဲဆုံးဖြတ်ဆုံးဖြတ်ချက်မရှိပဲနဲ့ခုနအာဓမ္မစင်ခန်းရဲ့အလုပ်မျိုးမလုပ်အောင်ဆိုတာလေသူတို့ဆုံးလို့ကျွန်တော်ကဥပမာအခုဆုံးလို့ခန်းရဲ့လို့ဒီမှာဈေးဆိုင်တွေမှာဈေးရောင်းထားပြီးနောက်တစ်ခုကဒီလမ်းမင်းမှာတောင်းစားခြင်းဒါတွေကဒီသတိပုံတွေရဲ့ကိုယ်ပိုင်ခွင့်ပြုရေးရသူတို့မလုပ်ချင်ဘူးအဲ့ဒီအာဓမ္မခန်းစင်ဖြစ်ပါလိမ့်မယ်အပိုက်28ရဆိုလို့ရှိရင်လေသူတို့လူမျိုးရေးဆိုင်ရာအုံမျိုးတိုးတဲ့ရဲ့အတွက်ဒါသူတို့တွေကတော့သူတို့ဘာလို့လဲဆိုရင်အဲ့တည်းနဲ့သတ်မှတ်ချက်တွေသတ်မှတ်ပြီးတော့ထားတယ်ဆိုတာ။အပိုက်30မိနစ်အရာဆိုလို့ရှိရင်တော့တပေးသူငယ်တိုင်းရဲ့ကျမ်းပါလေပညာလေဒီဓာတ်တွေကိုမတိခိုက်စေဖို့အတွက်အခုဆိုလို့ရှိရင်ကျောင်းတွေကျောင်းတွေမှာပညာသင်ကြားဖို့ကိုပါလို့ဒီလဲသူတို့သတ်မှတ်ချက်တွေပြုလုပ်ထားလို့ဆံပါတယ်။အပိုက်36အရာမှာဆိုရင်တော့သူတို့တွေကဒီကလေးသူငယ်တွေကိုမြည်သူမဆိုကာကွယ်ပေးပိုင်လို့ရှိတယ်ပေါ့ဆရာကာကွယ်ပေးပိုင်ခွင့်ဆိုတဲ့အမှာမိဘတွေမဟုတ်ဘဲနဲ့ပြပမြင်တဲ့လူကစားဒီအာမစိတ်ခံတာလို့ပါလို့ဒီကာကွယ်ပေးနိုင်ပါလို့ဆရာနောက်တစ်ခုကတော့ကျွန်တော်တို့နိုင်ငံအမေရိကအရာတော့ဒီကလေးစစ်သားပတ်ပြောင်ရေးအတွက်ကတော့အလွန်အင်မတန်ကောင်းတယ်မဟုတ်လို့စစ်မှုထမ်းမှုစင်မူတန်ဝင်ဥပဒေတတ်မှတ်လိုက်တဲ့အတွက်နောက်ပိုင်းမှာဆိုလို့ရှိရင်တော့ဒီ18ရက်အောက်ကလေးစစ်သားတွေပတ်ပြောင်းသွားလို့မျိုးတွေထင်ပါတယ်ဆရာ။ဟုတ်ကဲ့ပါဆရာ။ဆရာဘူးဘယ်ပေါ်တော့ဒါဆွေးနွေးသွားတဲ့အထဲမှာဆိုလို့ရှိရင်ကျွန်တော်တို့ကကလေးစစ်သားပတ်ပြောင်းနေပတ်သက်ပြီးတော့ပေါ့နော်။ဒါတည်တည်ကြည်ထိုက်တဲ့အချက်တွေများစွာပါဝင်တယ်ပေါ့နော်။အဲပြီးလို့ရှိရင်လည်းဒါမိဘတွေအနေနဲ့လည်းပေါ့နော်။ပြရမယ့်ချက်တွေအများကြီးပါဝင်တယ်ပေါ့နော်။အဲလူမျိုးစင်းနေခွဲကိုဒါကြည့်ရှုမယ်ဆိုလို့ရှိရင်တော့ဒါမိဘတွေဒီကလေးတွေနဲ့ပတ်သက်ပြီးတော့သူတို့ရဲ့ရရှိမဲ့အခွင့်အရေးတွေနောက်ပြီးတော့လူမျိုးဟိုစစ်ကောင်စစ်ဆောင်ရေးတွေမှာအကယ်၍ပေါ့နော်။တနေရာပေါ့ဒီတခြားလက်နက်ကိုင်ဖွဲ့စည်းတို့မှာပေါ့ရရှိနေတယ်ဆိုလို့ရှိရင်လည်းဒါသူတို့မှာဒီလိုအခွင့်အရေးတွေရှိတယ်ဆိုတော့ဒါပြောပြပြီးတော့ဒါဆောင်ရွက်မယ်ဆိုလို့ရှိရင်တော့ဗာလို့ပြောကလေးတွေရဲ့ဒီစစ်ရှင်နေပြည်နေတဲ့ကလေးစစ်သားဒီခိုင်းစေချင်တော့เนาะဒါပပြောက်သွားနေတယ်လို့တော့ဒါမတော့ကြောက်ကြည့်ပါဟုတ်တယ်ဆက်ပြီးတော့ဖြည့်ကြပေးတာကိုဆက်ကျွန်တော်တို့ကျွန်တော်ဆက်ပြီးဌာနလေးနဲ့ဆက်ကြည့်ကြပါဦးဟုတ်ကဲ့ပါ